အဲဒီကြည့်ရမှာကျောင်းထိုင်ဘုံကြီးတစ်ပါး PDF တည်းရဲ့ဆက်ဆက်တက်ဖြတ်ခံရတဲ့တင်းလေးပါဗျာနော်လွန်ခဲ့တော့တပတ်ကြော်လောက်ကထင်ပါတယ်ဗျာနော်နထိုးကြီးမြို့နယ်ဖျားကြီးရွာမှာကျောင်းထိုင်ဆရာတော်တပါး PDI များကခေါ်ဆောင်သွားကလမ်းခုလက်အတွင်းတက်ဖြတ်ခဲ့ကြပါတယ်ဗျာတဲ့အဲ့ဒါလေးကိုကူညီပေးပါအောင်ဗျာတဲ့ရွာထဲကလူတွေလည်းကြောက်လို့တာတင်းမထွက်ရတာပါဗျာတဲ့နော်တင်းမထွက်တာပေါ့နော်အဲ့ဒါအလောင်းလဲတွေ့ပါတယ်ဗျာတဲ့ရုပ်လောင်းကတော့ကြည့်မကောင်းတော့ဘူးဗျာတဲ့မျက်နာတွေကလည်းစုပ်ပြတ်တက်နေပေါ့နော်ကျော်တဲ့ကလူတွေကလည်းဘုန်းကြီးအလောင်းဆိုရင်မှတင်းကြိုလိုက်ရတာ9ရက်ရှိပါပြီဗျာတဲ့တပည့်တော်လည်းစာရာပို့နေရတာကြောက်နေရတယ်ဗျာတဲ့လူတိမှာကြောက်လို့တဲ့အမှန်ကတော့အဲ့ဘုန်းကြီးကလည်းအနေထိုင်ပိုင်းဆိုင်ရာမှာတော်တော်ကြီးအနေထိုင်ပိုင်းဆိုင်ရာမှာဘုန်းကြီးပြတာတယ်လို့ပဲပြောရမှာဗျာနော်အဲ့တော့စစ်တက်လာလဲတော့အေးစေးပဲ PDF လာလဲအေးစေးပဲတူလို့တယ်ပေါ့နော်ဒါပေမဲ့ PDF တည်းရဲ့ဟိုတော့သူထောက်ပံ့မှုမရှိဘူးပေါ့နော်ဒီချိန်ကတော့ဘ누구မှသူလည်းမထောက်ပံ့နိုင်ဘူးလေတက်လည်းမထောက်နိုင်ဘ누구မှတူတော်မှစွန့်ကတ်မဲ့တက္ကမတော်မှမလဲဘူးဗျဒီချိန်မှာနထိုးကြီးနေဆိုတာကဟုတ်လားမနေ့ရုံးကန်နေရတဲ့အချိန်အဲ့ဒါကို PDF တွေကနော်သူတို့မထောက်ပံ့ကောင်းလားမစီယုံပေးရကောင်းလားမထောက်ခံကောင်းလားဆိုပြီးမှဒလန်ဆိုပြီးမှအမိတစ်ခုတက်ပြီးမှခေါ်ဆောင်သွားပြီးမှလန်ခုလက်မှာတက်ဖြတ်လိုက်တယ်ပေါ့ဗျာနော်အဲ့ဒါကိုဘယ်တင်းမှမတွေ့ရအောင်ဘယ်တင်းမှမတွေ့ရအောင်နော်အဲ့တော့တင်းဌာနတွေလဲပောက်ကိုတော့ပြောတာဟုတ်လားပါလားဆိုကိုရွာကိုစုံစမ်းကြည့်ပေါ့ဗျာနော်စုံစမ်းကြည့်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒါလူမတိတူမတိအတက်ခံရတဲ့ဘုန်းကြီးတွေဒီအထက်မှာလည်းအများကြီးရှိတယ်ဆိုတာကိုဒါသိစေချင်တဲ့အတွက်ကြောင့်ပြောပြခြင်းဖြစ်ပါတယ်ဗျအဲ့တော့ပုပ္ပဘက်မှာဆိုလို့ရှိရင်လဲပုပ္ပဒီပြောက်ဝိပြတ်တာလန်းဆိုလို့ရှိရင်လဲနော်ပုပ္ပတောင်ချေဒါဆရာတော်တစ်ပါးဆိုလို့ရှိရင်လဲဖမ်းသွားကြာကြီးဗျသူဆိုလို့ရှိရင်ဒါကလောင်အမျိုးသားရေးကလောင်လေးနည်းနည်းထက်တဲ့စာလေးရေးတယ်ဥစဉ်တော့အပြင်မှာတော့ခါမှမတွေ့ဘူးတာတေလန်ဆိုတဲ့ဆရာတော်တစ်ပါးဆိုလဲနော်ဒါစနာတော်မတွေ့တော့ပါဘူးဒါဆိုလဲအသက်ခံရတာပါပဲနော်အသက်ခံရတာပဲအဲ့ဒီပုပ္ပတောင်ကလပ်မှာဆိုလို့ရှိရင်ကြီးစိုးနေတာကအာကာဆိုတဲ့ကင်မရာမန်ဆရာအာကာမင်းလားအာကာလားမသိဘူးနော်ကင်မရာမန်ဆရာသူကအမှန်တော့နိုင်ငံရေးမှာတော့သူကဥတီချက်ရက်တီချက်မရှိဘူးမမဲရမရှိဘူးအဲ့မဲ့နက်မောက်ဘက်မှာသူဗီဒီယိုဖိုင်လေးတစ်ဖိုင်ပေါ့နော်ဇက်တချင်းလေးတစ်ခုကိုသူရိုက်လိုက်တော့ပောက်သွားတယ်ပေါ့ဗျာဘိုးကျောင်းဆိုင်နဲ့ပတ်တဲ့တချင်းလေးတော့အဲ့ချိန်မှာသူနိုင်ငံရေးပိုးဝင်သွားတယ်ပေါ့ဗျာနော်ပိုးဝင်သွားတယ်ပတ်စံလည်းရတာဟုတ်ဗျာနော်မြန်ရှက်ရတော့ဖြစ်သွားတယ်အဲ့မှာသူကြောက်ပြောင်းနေကြောမှာဆိုလို့ရှိရင်သူမိမရဲ့သူသားရဲ့ဒါပြန်ပြီးဆွဲနေရပဲသူအိမ်ကတော့ချိတ်ပိတ်ထားတယ်ကြောက်ပြောင်းမျိုးမှာနော်အဲ့တော့ပြောချင်တာကပုပ္ပတောင်ကလပ်မှာဆိုလို့ရှိရင်မြောက်စာရောက်နေတဲ့သူတွေတယောက်မှမယုံအောင်ဟုတ်လဲဆိုလို့ရှိရင်မနေ့ကလည်းဒီဦးဇင်းတို့တနေ့ကလာမလို့မိုင်းဆွဲခံရတယ်နော်အဲ့လိုမိုင်းဆွဲခံရတော့အဲ့တော့ပုပ္ပတောင်ကလပ်မှာဆိုလို့ရှိရင်ထိမိရှင်းရမယ်ထိမိဒါဥစဉ်စေးနဲ့ပတ်သက်ရင်မပြောတာကြာပါပြီပြောလဲမပြောချင်ဘူးဒါပေမဲ့တစ်ခါတလေကြတော့ဒါမဖြစ်လို့ဒါဥစဉ်ကတိအောင်တာပြောရခြင်းဖြစ်တယ်ဒီဖျားဘူးရာကြီးလဲရောက်တော့မှမိုးတုံးပြီးလို့ရှိရင်ဒီတိုင်းပြန်ပြီးဆွဲတာတွေဆက်ခံနေမှာလားငိမ့်နေမှာလားဟုတ်လားထိမိလောက်ရမှာထိမိကိုနော်အဲ့တော့ပတ်စာတွေလည်းရှိတယ်ပြည်သူစစ်တွေလည်းအများကြီးရှိတယ်နော်ထိရောက်စွာပံ့ပိုးပါထိရောက်စွာလုပ်ပါထိရောက်စွာဆောင်ရွက်ပါအဲ့ဘက်မှာတကယ်လှုပ်ဆောင်မဲ့လူတွေလည်းရှိကြတာပဲဗျာဟုတ်လားရှိကြတာပဲအများကြီးနာမည်တော့ဥစဉ်ထုတ်မပြောတော့ပါဘူးနော်ကြောက်ပြောင်းမှာဆိုလည်းတက်နေတယ်အများကြီးပဲနော်အဲ့တော့ပြောချင်တာကခဏပြန်ပြီးဆွဲတယ်ခဏဝင်နေတူဆိုအဲ့အာကာဆိုတဲ့ဒီပြန်ပြီးဆွဲနေတဲ့တူဆိုရင်ဘောတော့ပြန်ပြီးဆွဲဓမြဖြစ်အောင်မတက်နော်ဘယ်ဖွဲ့ရလဲဒီအန်ယူလက်အောက်ခံလားဘဒုလက်အောက်ခံလားတော့မတူဘူးပေါ့ဗျာ PDF ကြည့်သွားရင် PDF စားတော့အန်ယူလက်ခံဟိုကလက်အောက်ခံပေါ့နော်နောက်ဆုံးကျတော့ဒဇင်တကိုင်းထောင်ပြီးဓမြဖြစ်သွားတာဗျာနော် PDF ကနောက်ဆုံးဓမြကြီးဖြစ်သွားပါနော်ဘာတော်လိုင်းမှာတို့စားတော့တူတော်လိုင်းပဲနောက်ဆုံးတော်လိုင်းစိတ်ဝင်သွားတော့ပြန်ပြီးဆွဲမယ်ဝင်နေရွေးခိုင်းမယ်ကားကောင်းရင်ကားယူထားမယ်ပြန်ပြီးဆွဲမယ်ဒါပဲနော်အဲ့တော့ခဏဒီနေရာမှာဖြစ်နေတယ်ခဏပြန်ပြီးဆွဲခိုင်းနေရတယ်ခဏလုံနေတာကိုဘာကြောင့်မရှင်းနိုင်တာလဲဘာကြောင့်မလုံနိုင်တာလဲဒါလဲ
ဖြေတစ်ခုတော့ရှားမှာပဲနော်ဖြေတစ်ခုတော့ရှားမှာပဲထိထိမိမိလုပ်ရင်တော့ဖြစ်ပါတယ်ဦးဇင်းတို့လည်းဒါလွန်ခဲ့တော့15ရက်လောက်က15ရက်20လောက်ကတည်းကလမကုံငင်လေးနေမှာပေါ့နော်၄လပိုင်းကအဲ့မှာထိတင်ပွဲတစ်ပွဲကိုသွားတယ်တို့ပေါက်ကိုတော့မင်းတို့မှပေါက်ကိုတော့ဟုတ်လားပေါက်ကိုတော့အကုန်လုံးစိုက်ကြည့်နေကြတာပဲဟုတ်လားဦးဇင်းအဲ့မှာသွားတော့နော်အဲ့ဘဝတောင်ကလပ်ကိုသွားတဲ့အခါမှာဟုတ်လားစိုက်ကြည့်နေကြတာပဲအကုန်လုံးကြည့်နေရပဲထိတင်ပွဲကမနေ့7 နာရီဆိုမနေ့9 နာရီတင်မယ်ဆိုတော့ဦးဇင်းလည်းဟောမတကားတော့ဟုတ်လားအဲ့မှာဦးဇင်း6 နာရီလောက်ထပြန်လာခဲ့တယ်6 နာရီလောက်ထပြန်လာခဲ့တယ်အထင်ကတော့ပေါက်ကိုတော့ထိတင်ပွဲပြီးမှပြန်မယ်လို့တူတက်ရှင်လည်းတွက်မှာပေါ့ဗျာနော်ထိတင်ပွဲဒီစောင့်မနေတော့ပြန်လာခဲ့တယ်ပေါ့ဗျာနော်လူရင်းပြောချင်တာကတော့ဒီဘက်တွေမြင်းကြံဘက်မှာဆိုလို့ရှိရင်ဒီကနေဆိုလို့ရှိရင်ဒေဥဘက်ထိမြင်းကြံနေတဲ့ဥဘက်ထိသူကားတွေတွာလာလန်နေ PDF ဂိတ်တွေတိတ်မရှိတော့ဘူးအဲ့လိုစိုးတွင်းနေတဲ့နေရာတွေတော့မှတိတ်မရှိတဲ့နေရာကအခုပုပ်ပားတောင်ကလပ်လိုနေရာမျိုးမှာကဒလိုတွေရှိတယ်ဆိုတော့ပြောပြတဲ့လမ်းမှာဒလိုတွေရှိတယ်ဆိုတော့နည်းနည်းတော့စဉ်းစားစရာပေါ့ဗျာနော်နည်းနည်းတော့စဉ်းစားစရာပေါ့အဲ့တော့တခါလေပြောတယ်ဟိုဟာကြောက်ပတောင်းမှာတဲ့စေပြေဟိုပေါ်တာတွေရမ်းဆွဲခံရတယ်လို့ဟုတ်လားပေါ်တာရမ်းဇီနီလဲဥစ္စာစီဖုံးဆက်တဲ့ပတ်စံကုန်ကျင်လောက်ကုန်ပါစေတဲ့အတက်ကဘယ်လောက်ရှိပြီတုံးလို့29နှစ်အရွယ်ကောင်းမယ်လို့ဘာဖြစ်လို့လဲဆိုတော့ကြောက်ပတောင်းမှာတော်တော်များများကဒါအပိန်းနေများတယ်လေဗျာအပိန်းနေများတယ်စစ်မှုထမ်းရမှာပဲဒါမှတတ်မတော်ကျေစုတရားတိမှာဒါမှနိုင်ငံအောင်ချစ်တဲ့စိတ်ပေါ်မှာလေဗျာလူများရောက်နိုင်ဒါမှလိုက်မရောက်မှာလေဗျာစစ်မှုထမ်းရမှာအားပေးတယ်နော်ဦးဇင်းတော့အားပေးတယ်စစ်မှုထမ်းကိုထမ်းရမှာဟုတ်လားပေါ်တာအဆွဲမခံစေချင်ဘူးလားအဖြစ်ရှင်းရှင်းလေးမဲပေါရင်တန့်လာခဲ့ဘယ်မှမတော့နဲ့ဘယ်မှမပြောနဲ့မဲပေါရင်တန့်လာခဲ့ဆင်းရင်ပါလားကိုယ့်လည်းကြံကိုတာဝန်ထမ်းဆောင်အဲ့လိုကိုယ့်လည်းကြောက်လို့ကိုတာဝန်တစ်ခါတန်းဆောင်လို့ရှိရင်ပေါ်တာဆွဲစရာအကြောင်းမရှိပါဘူးဗျာနော်ဒါလေးတည်းတစ်ခုပေါ့ဗျာဒါတော့နော်ဒီဟာပြောပြရပါနော်နောက်ပြည်သူတွေရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးရမယ်ဘာဖြစ်လို့လဲဆိုတော့လွတ်တော်အမတ်တွေအနေနဲ့ပြည်သူတံမဲ့နားထောင်အောင်မှာဟိုဒေါအောင်ဆန်းစုကြည်ခစ်ကလို့ဟုတ်လားအမိုက်လိုက်ကောက်စရာမလိုရေမြောင်းရှင်းပေးစရာမလိုအမိုက်ကောက်ထားရေမြောင်းရှင်းတာလွတ်တော်အမတ်တွေရဲ့အလုံးမဟုတ်စီပင်ရဲ့အလုံးနော်စီပင်တွေရဲ့အလုံးတချို့ကမယောင်ရစီလူးတယ်အမိုက်လေးလိုက်ကောက်တာနော်သူများအိမ်ကြီးကခိုးမနေနဲ့ဟုတ်လားအဲ့ဒါတွေကပေါ်ပင်နေလူထေကြီးအောင်လုပ်တဲ့အရာကြီးနော်ပြည်သူတွေရဲ့လိုအပ်ချက်ကဘာလဲပြည်သူတွေဘယ်လိုခက်ခက်တွေ့နေရလဲပြည်သူတွေဘယ်လိုရင်ဆိုင်နေရတယ်လဲဒါပဲစဉ်းရမှာနော်ဒါလေးတွေပဲလွတ်တော်အမတ်တွေနဲ့အဲ့ဘာပြောဒကမာကြီးကိုလည်းဒလားမျိုးကကြက်ခိုင်လွတ်တော်အမတ်ဒကမာကြီးကိုလည်းဒါဥစဉ်အနေနဲ့အတိုင်းထက်ကျေးဇူးတင်ပါတယ်နော်နောက်ထပ်လည်းဒါပြည်သူတွေရဲ့အတန်ကိုတိထက်မကနားထောင်ပြီးမှကိုယ်တိုင်ကွင်းဆင်းပြီးဆောင်ရွက်နိုင်မှုပါကိုတိုက်တွန်းပါတယ်ဗျာနော်